အားလုံးတာလီဆိုပါအားလုံးမင်္ဂလာပါဒီခါတော့ကျွန်တော်တို့ရဲ့ဗီဒီယိုလေးမှာကျွန်တော်တို့ဒီလိုမျိုးစာရန်တွေကိုပုံစံပြမယ်ကျွန်တော်တို့ပြောတဲ့အတိုင်းဒီဗီဒီယိုလေးမှာစာရန်ဖတ်လို့လိုက်ထုတ်ပြအောင်ဘယ်လိုတော့လဲဆိုတဲ့မိတ်ဆွေတွေဒါပြီးတော့ share လုပ်ပါဗျာ okay ဒီလိုကတော့ကျွန်တော် channel လေးကို like and share follow နဲ့ဒီကို like ခါပါတယ်ကျွန်တော်ကတော့ မိတ်ဆွေတွေ comment ရရနေတယ်ပေါ့ဒါပြီးတော့ share လုပ်ပါဗျာအပြန်အလှန်ကူတဲ့ဘောဟုတ်လားဒါကြောင့်မို့ကျွန်တော်ဒီနေ့ကတော့မိတ်ဆွေတို့ကျွန်တော်တို့ဗီဒီယိုထဲမှာကျွန်တော်တို့ပြောတဲ့အတိုင်းဒီ photo စာတမ်းထုတ်ပြီးလေးတွေကို mix လုပ်တဲ့ဒါပြီးတော့ share လုပ်ရအောင်ဗျာ okay ဒါဆိုကျွန်တော်တို့စလိုက်ကြ okay အဲ့ဒါဆိုရင်တော့ကျွန်တော်တို့ရဲ့ဗီဒီယိုထဲမှာကျွန်တော်တို့ပြောတဲ့အတိုင်းဒီ auto မြန်မာစာတမ်းထုတ်လင်းလေးကိုလုပ်ပြမယ်ဆိုတဲ့အတွက်ကြောင့် mix တို့မှာဒီ mix တို့ရဲ့တက်တော့အကောက်ထိပ်ကိုဝင်ပေးရပါမယ်တက်တော့ထိပ်ကိုဝင်ပေးလိုက်ပါတက်တော့ထိပ်ကိုဝင်ပေးလိုက်ပါဗျာโอเคအဲ့လိုမျိုးပေါ်လာပြီဆိုတာနဲ့မိတ်ဆွေကဒီနေရာမှာဒီအပေါင်းလက္ခဏာလေးကိုနှိပ်ပြလိုက်ပါအပေါင်းလက္ခဏာလေးကိုနှိပ်ပြလိုက်ပါโอเคအဲ့လိုမျိုးရလာပြီဆိုရင်တော့ကျွန်တော်တို့ကဒီနေရာမှာမိတ်ဆွေကဒီနေရာမှာဗီဒီယိုရိုက်မယ်ဆိုတဲ့အတွက်ကြောင့်မိတ်ဆွေကဒီမှာဒီ15စက္ကန့်တော့မဟုတ်10စက္ကန့်ဒါမှမဟုတ်10မိနစ်โอเคဒါမိတ်ဆွေကြတော့ရေးပါဒါမှမဟုတ်မိတ်ဆွေကဒီမှာဒီဗီဒီယိုရိုက်ပြီးသားကိုတစ်ခါထည့်မယ်ဆိုရင်တော့မိတ်ဆွေဒီမှာ upload ဆိုတဲ့ဒီကောင်လေးကိုနှိပ်ပြီးတော့မိတ်ဆွေရဲ့ဗီဒီယိုကိုရွေးပြီးထည့်လို့ရပါတယ်โอเคအဲ့ဒါဆိုရင်တော့ကျွန်တော်တို့ကဒီနေ့ကျွန်တော်ဗီဒီယိုလုပ်မယ်ဆိုတဲ့ကြောင့်ကျွန်တော်ဒီမှာဒီ10မိနစ်ကိုကျွန်တော်ရွေးလိုက်ပါမယ်โอเคဒီ60စက္ကန့်ကိုရွေးလိုက်ပါပြီးရင်ဒီကျွန်တော်တို့ဒီဗီဒီယိုရိုက်တဲ့ဒီကောင်လေးကိုထပ်နေလိုက်ပါကျွန်တော်တို့စကားပြောပါမယ်โอเคအဲ့ဒါဆိုရင်တော့မိတ်ဆွေဗီဒီယိုကိုရပ်လိုက်ပါမိတ်ဆွေပြောချင်တဲ့စကားကိုရပ်ပြီဆိုတော့လည်းမိတ်ဆွေဗီဒီယိုကိုရပ်လိုက်ပါရပ်ပြီးရင်တော့မိတ်ဆွေညီမဒီအောက်ကဒီအမှန်ရှစ်လေးကိုနှိပ်ပြလိုက်ပါဒီကောင်လေးကိုနှိပ်ပြလိုက်ပါโอเคအဲ့လိုမျိုးပေါ်လာပြီဆိုရင်တော့မိတ်ဆွေဒီဘားတန်းလေးတွေ့လားဒီဘားတန်းလေးကိုပေါ်နေစစ်တင်နေပြီလားအဲ့လိုမျိုးပေါ်လာပြီဆိုတော့မိတ်ဆွေဒီမှာဒီမြားလေးကိုလေဒီမြားလေးကိုနှိပ်ပြလိုက်โอเคအဲ့ဒီမြားနှိပ်ပြီးပြီဆိုတော့မိတ်ဆွေဒီမှာဒီကောင်လေးကိုအပေါ်စစ်တင်လိုက်ပြီးရင်မိတ်ဆွေကဒီနေရာမှာဒီမှာတွေ့တာဒီမှာ setting ဆိုတဲ့နေရာလေးကိုနှိပ်ပြလိုက်sorry ပေါ်စစ်တင်ပြီးမိတ်ဆွေဒီနေရာမှာဒီမြားလေးကိုပြန်နှိပ်ပြလိုက်ဒီမြားလေးကိုပြန်နှိပ်ပြလိုက်โอเคအဲ့ဒီပေါ်ပြီးရင်မိတ်ဆွေကနေမှာပေါ်နေနေစစ်တင်လိုက်ဒီဘားတန်းလေးကိုပေါ်နေနေစစ်တင်လိုက်ပြီးရင်ဒီနေရာမှာသိလား caption ဆိုတာရှိတယ်ဒီ caption လေးကိုနှိပ်ပြလိုက်โอเคဒီနေရာမှာကျွန်တော်ကဒီမြန်မာကိုတစ်ခါရေးထားလို့တကယ်လို့မိတ်ဆွေပုံမှာတစ်ခါမှဒီမြန်မာဘာသာရွေးမထားဘူးဆိုရင်မိတ်ဆွေဒီ language ဒီ Burmese ဆိုတဲ့နေရာကိုနှိပ်ပြလိုက်โอเคဒီနေရာမှာကျွန်တော်ကဒီ Burmese ကိုတစ်ခါရေးထားလို့ဒီနေရာမှာ Burmese ဆိုပြီးတော့ပေါ်တာပါတကယ်လို့မိတ်ဆွေမှာဒီလိုမျိုးဒီ language ကိုရွေးမထားဘူးဆိုရင်တော့မိတ်ဆွေမှာဒီနေရာမှာ English သို့မဟုတ်တခုခုတော့ပေါ်နေပါလိမ့်မယ်တကယ်လို့အဲ့လိုမျိုးပေါ်နေပြီဆိုရင်မိတ်ဆွေကကိုယ့်ရဲ့မြန်မာစာတမ်းဒီကိုယ့်ရဲ့ဗီဒီယိုထဲမှာကိုယ့်ရဲ့မြန်မာစာတမ်းနောက်ကနေထုတ်ပြစီချင်နေတယ်တော့မိတ်ဆွေကဒီနေရာမှာဒီ Burmese ဆိုတဲ့နေရာကိုရွေးပြလိုက် Burmese ဆိုတဲ့နေရာကိုရွေးပြလိုက်โอเคရွေးပြီးမိတ်ဆွေဒီနေရာမှာ backlight ပြန်ထည့်ပြလိုက်โอเค backlight ပြန်ထည့်လိုက်ပြီဆိုတာနဲ့ကျွန်တော်ခုနကပြောရတဲ့ဒီမှာခုနကကျွန်တော်ဗီဒီယိုရိုက်ထားတဲ့စာကဒီမှာတစ်ခါတည်းပေါ်နေတွေ့လားကျွန်တော်ဖွင့်ပြမယ်မိတ်ဆွေတို့ကโอเคအဲ့လိုမျိုးကျွန်တော်တို့ကဒီမှာ Burmese ဆိုတာဒီမိတ်ဆွေကဒါဗီဒီယိုရှင်းခြေတလောက်ကိုမိတ်ဆွေတို့စောင့်ပေးရပါမယ်ကျွန်တော်ကဒီမိတ်ဆွေတို့အဆန်းလုပ်ပြတဲ့ဆိုတဲ့အတွက်ကြောင့်ကျွန်တော်တိုက်ပြီးတော့အချိန်မလုပ်တော့ပါဘူးအဲ့ဒါကြောင့်မိတ်ဆွေဒီ Burmese language ကိုရွေးပြီးတော့ဆိုရင်သူက auto ဒီ translate လုပ်လိုက်ပါတယ်auto translate လုပ်ပြီးဆိုတာနဲ့မိတ်ဆွေဒီနေရာမှာဒီ sit ဆိုတဲ့ဒီကောင်လေးကိုထပ်နေပြီလေโอเคပြီးရင်မိတ်ဆွေဒီမှာဖွင့်ကြည့်လို့ရတယ်လားဟုတ်လားတော့အတိုင်းနဲ့ရှိပြီမလားအားလုံးတာလီဆိုပါအားလုံးမင်္ဂလာပါဒီနေ့ကတော့မိတ်ဆွေတို့ကိုလုပ်ပြပြမှာကတော့ကျွန်တော်တို့ရဲ့ဗီဒီယိုထဲမှာဒီလိုမျိုးကျွန်တော်တို့ photo စာတမ်းတော့လုပ်လို့ရပါတယ်အဲ့ဒါကိုဘယ်လိုလဲဆိုတော့ဒီနေ့မိတ်ဆွေတို့ပြန် share လုပ်ပါမယ်โอเคโอเคဒါကတော့ကျွန်တော်တို့ဗီဒီယိုထဲမှာကျွန်တော်တို့
ဒီ auto ဒီကျွန်တော်တို့ပြောတဲ့စကားတွေကိုနောက်ကနေမြန်မာစာတမ်းလိုက်ထုတ်ပြီးအောင်လုပ်လို့ရတယ်ဆိုတဲ့အကြောင်းကိုမိတ်ဆွေတို့ကို share လုပ်ပေးတာပါဗျာ okay အဲ့ဒါဆိုရင်တော့မိတ်ဆွေတို့အားလုံးအဆင်ပြေကြပါစေဗျာ